မင်္ဂလာညချမ်းပါရှင်။ပြည်ပြည်တော်မိုးလေဝသနဲ့ဆလာဗီဒါညွှန်ကြားမှုဦးစီးဌာနမှ2020ပြည်နှစ်ဇန်နဝါရီလ28ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်ခွာရရှိခဲ့တဲ့အမြင့်ဆုံးမှုချိန်များမှာပြည်ပြည်တော်နဲ့ရန်ကုန်မြို့တို့မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ28ဒီဂရီစင်တီဂရိတ်82ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကျွန်းမှာဖိအများရှိတဲ့ပုံရကပ်ပီပလက်ပြင်းနဲ့မိင်္ဂလာပီလက်အော်တောင်ပိုင်းတို့မှာတိတ်နှဲငယ်မှာတိတ်အင်းတင်ဖြစ်လို့နေပြီးကြံမိင်္ဂလာပီလက်အော်မှာတိတ်ကင်းစေနေပါတယ်မြန်မာနိုင်ငံဘက်မှာကတော့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတိတ်နှဲငယ်မှာတိတ်အင်းတင်ဖြစ်လို့နေပြီးတဲ့ဒေသများမှာတိတ်ကင်းစေတဲ့လောက်ရှိနေတာကိုတွေ့ရပါတယ်မိင်္ဂလာပီလက်အော်အခြေအနေမှာကပ်ပီပလက်ပြင်းနဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိတ်နှဲငယ်မှာတိတ်အထည်တွေဖြစ်လို့နေပြီးကြံမင်္ဂလာပင်လယ်အော်မှာအများအပြားသာနေပါတယ်မြမပင်လယ်ပြင်မှာလှိုင်းနှဲငယ်မှာအထည်တွေရှိပါမယ်လှိုင်းမြင့်မှာမြဝကျုံပေါ်ရခိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ပေမှာ9ပေကနဲ့မိုးရမခွေမိုးတနည်းနိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပေမှာ6ပေခန့်ရှိနိုင်ပါတယ်မနက်ပြန်မိုးတဲ့ချိန်ထိခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းဒေသကြီးထပ်ပိုင်းတို့မှာနေရာကွက်ကြားမိုးနှဲငယ်ရွာတိုင်းပြီးချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းရခိုင်ဒေသကြီးနယ်တနင်္သာရီကြီးတို့မှာတရရင်တင်ဖြစ်တော့ကရခိုင်ပြည်နယ်မကွေးရဒေသကြီးစကိုင်းဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကိုရဒေသကြီးအေရဝတီဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအများအပြားသာပါမယ်အခုဆက်လက်ပြီးတနင်္သာရီနေ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့အနေအဆုံးပူချိန်အခြေအနေများကိုတင်ပြပါမယ်။ပြည်တော်နဲ့ဒီတဝရအတွက်လက်ဖြတ်မောတဲ့ချိန်ထိခံမှန်းချက်မှာတာယာပြီးအနေဆုံးပူချိန်မှာ17ဒီဂရီစင်တီဂရိတ်52ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရခိုင်မြို့နယ်ဒီတဝရအတွက်လက်ဖြတ်မောတဲ့ချိန်ထိခံမှန်းချက်မှာလည်းတာယာပြီးအနေဆုံးပူချိန်မှာ14ဒီဂရီစင်တီဂရိတ်58ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဒီတဝရအတွက်လက်ဖြတ်မောတဲ့ချိန်ထိခံမှန်းချက်မှာလည်းတာယာပြီးအနေဆုံးပူချိန်မှာ12ဒီဂရီစင်တီဂရိတ်54ဒီဂရီဖာရင်ဟိုက်ရှိနေပါတယ်နောက်နေ့ရက်အတွက်ခံမှန်းချက်ကတော့နေပြီးတော့ကိုရာဒေသကြီးရန်ကုန်ဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာညပူချိန်များရောနေနေပါမယ်အခုနေမြခဲ့တာကတော့ဒီကနေ့ညခေါနာရီချင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြအကြံမှချမ်းသာကြပါစေရှင်